ဒီပြိုင်ပွဲလိုတဲ့အချိန်အားဖြင့်အရေးကြီးဆုံးရချက်ဟာပါလို့ဆိုရင်မတူတဲ့ကလေးတွေမတူတဲ့ background အလားတွေကလေးတွေအားလုံးပူးပေါင်းနိုင်အောင်ရယ် social integration လို့ခေါ်တယ်။ကြောင်းနဲ့တောင်နှိစက်သွားအောင်တငယ်ချင်းဖြစ်သွားအောင် social issue တစ်ခုကို project အနေနဲ့လုပ်ရှင်ဒီတော့ဖွဲ့လိုက်ပါတော့ပြီးဒီ issue ကိုသူတို့ဘယ်လိုဖြေရှင်းရမလဲဆိုတဲ့ဟာ creative thinking ဆိုတာအဲ့ဒါမျိုးလေးကြိုင်တယ်နောက်ပြီး general ဒီဟောပေါ့ knowledge ပေါ့